ားလုံးပဲမင်္ဂလာပါ February လက The Man of Changing Season ဖြစ်တယ်အပြောင်းလဲတွေရုပ်လောကမှာအပြောင်းလဲတွေမမြင်သေးရင်တော့မှဝိညာဉ်လောကမှာအပြောင်းလဲတွေကတန်းစီနေတယ်ကျွန်တော်ညာတိုင်းအိမ်မက်မက်တယ်နေ့တိုင်းယူပိုင်အောင်ရတယ်ဖျားဟာမြန်မာပြည်အတွက်ပြင်ဆင်ထားတဲ့ကောင်းချီးမင်္ဂလာမြောက်များစွာတကားဝမှာစီပြီးစောင့်နေတယ်မကြခင်မှာမြန်မာပြည်ဟာအရှိတောင်အာရှနိုင်ငံတွေကိုကျော်တက်သွားတော့မယ်မကြခင်မှာမြန်မာပြည်ဟာစီပင်ဖွံ့ဖြိုးတိုးတက်တော့မယ်ဝိညာဉ်ပိုင်းဆိုင်ရာမှာအသင်းတော်ကိုဖျက်က restoration အရင်လုပ်မယ်အရင်ပြန်ပြီးတော့တည်ဆောက်မယ် 54 ministry ကိုပြန်မြင်ရမယ်တမန်တော်တွေကိုပြန်မြင်ရမယ် prophet တွေကိုပြန်မြင်ရမယ်ဧဝံဂေလိသာပနာပြုဆရာတွေကိုပြန်မြင်ရမယ်တန်ရှင်တော်ဝိညာဉ်တော်နဲ့တင်းယုံတွေ့ပြေးဝါတဲ့တင်းယုံဆရာတွေကိုမြင်ရမယ်ဝိညာဉ်တော်နဲ့ပြေးဝါတဲ့ဆရာတွေကိုပြန်မြင်ရမယ်ငါးခုလုံးကအသင်းတော်မှာခရစ်တော်ရဲ့ကိုအင်္ကာကိုတည်ဆောက်ပြီးတော့နောက်ဆုံးသောကာလရဲ့စပကြီတဲကိုရိတ်သိမ်းခြင်းနေထဲ့နေတာကျွန်တော်မြင်ရတယ်။ကြွေဝမှုတွေဖွံ့ဖြိုးတိုးတက်မှုတွေကစက္ကန့်နဲ့အမျှတိုးတက်နေတာကျွန်တော်မြင်ရတယ်။ယုံကြည်တဲ့သူတွေပြည့်စုံပါစေ။မယုံတဲ့သူတွေကမြင်မဲမြင်ရမယ်ခံစားမှာမဟုတ်ဘူး။နားရှိတော်သူမြင်တွေကကြားပါစေ။ဒီနေ့ကျွန်တော်ဝင်ငါခြင်းတဲ့အရာကဘာလဲဆိုတော့ตา၍ကြီးတဲ့အပြောင်းလဲตา၍ကြီးတဲ့အပြောင်းလဲတွေကိုဘယ်လိုလုပ်မလဲဘယ်လိုမျှော်လင့်ရမလဲလူတော်များကမေးကုန်မေးတယ်ဆရာရဲ့အပြောင်းလဲအပြောင်းလဲအပြောင်းလဲ ਨੇ ပရိုဖက်တွေလဲပရိုဖက်ပြူတာပဲနှုတ်ကပတ်တော်လဲပြောတာပဲကျွန်တော်တို့လဲယုံကြည်ခြင်းနဲ့ဝင့်ခံတာပဲဆုတောင်းတာပဲဘာဖြစ်လို့အပြောင်းလဲတွေကကြာနေတာလဲမဖြစ်နိုင်သေးတော့တာလေမဖြစ်နိုင်သေးတာလေကျွန်တော်ပြောမယ်ညီကောင်မတော်မတချို့သောအပြောင်းလဲတွေကဘာဖြစ်လို့ကြာတာလဲဆိုတော့အရင်ကနဲ့မတူတဲ့ပိုကြီးတဲ့အပြောင်းလဲဖြစ်မှာဆိုလို့ဖြစ်တယ်ဖြစ်မှာတေးချပေါက်ဖြစ်မှာပိုကြီးတဲ့အပြောင်းလဲဟာကျွန်တော်တို့ထင်တာနဲ့နည်းနည်းတော့ပိုကြာတယ်ဖျားကတခါတလေ changing seasonအရင်လုံနေကြပုံစံမျိုးလုတ်တဲ့ခါမှတော့မကြောက်ဒါပေမဲ့လုံနေကြပုံစံမဟုတ်ပဲနဲ့ပို့ပြီးတော့ထူးခြားတဲ့ပို့ကြီးတဲ့အပြောင်းလဲအရွှေ့အပြောင်းနေကြတော့နည်းနည်းတော့အချိန်ယူရတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့မှာตา၍ကြီးတဲ့အပြောင်းလဲတွေကိုဖခင်ကဘယ်လိုလုပ်တယ်လဲဆိုတာဖခင်ရဲ့အလေးအလာကိုတည်ဖို့အတွက်ဝင်ကားခြင်းတာရှင်ယောဟန်ခရစ်ဝင်ခန်းကြီး7အငယ်1ကနေပြီးတော့9ယောဟန်အခန်းကြီး7အငယ်1ကနေ9ညီအမမာရိနဲ့မာသားတို့သည်ဘေသနိယွာသားလာဇရုအမည်ရှိသောသူတစ်ယောက်သည်နာလျက်နေလေ၏နာလျက်နေသောလာဇရု၏နှမမာရိကသခင်ဘုရားကိုစီမွေးနှင့်လိမ့်၍ခြေတော်ကိုမိမိစပင်နှင့်တုပ်တော်မာရီဖြစ်တည်းညီအမတို့သည်အထံတော်သို့ဆေလို့၏သခင်ကိုတော်ချစ်တော်မူသောသူသည်နာလျက်နေပါသည်ဟုရှောက်ကြ၏ထိုစကားကိုယေရှုသည်ကြားတော်မူလျက်ထိုအနာသည်တေနာမဟုတ်ဖျားသခင်၏ဘုန်းတော်ကိုထင်ရှားစေသောအနာဖြစ်ထိုအနာကြောင့်ဖျားသခင်၏သားတော်သည်ဘုန်းထင်ရှားခြင်းရှိလိမ့်မည်ဟုမိန့်တော်မူ၏လာဇရုသည်ယေရှုသည်မာသားကို၎င်းသူ၏ညီမနှင့်လာဇရုကို၎င်းချစ်တော်မူ၏ယေရှုချစ်တဲ့လာဇရုမာသားမာရိမော်ဒမ၃ယောက်ရှိတယ်အမြဲတမ်းယေရှုအဲ့ဒီကိုသွားရင်အားလုံးသိပါတယ်မာသားကတော့လှုပ်ကြွေးခြင်းအမှုပြုတယ်မာရိကတော့အနားမှာထိုင်ပြီးနားထောင်တယ်သူတို့မော်ဒမ၃ယောက်ကိုယေရှုကအင်မတန်ချစ်တယ်။တကယ်ကြတော့လာစုနာတယ်။ဖြားတယ်။နေမကောင်းဖြစ်တယ်။အဲ့ဒါနဲ့
မောင်နှမတွေကယေရှုရှင်ကိုလူလွတ်ပြီးတော့ကိုတော့ချစ်တဲ့လာဇရုတေးချာပြောပါတယ်နာမည်တူပြီးမားမှာဆိုလို့ကိုတော့ချစ်တဲ့လာဇရုဖျားပါတယ်ဒါကြောင့်ကြွလာပါကိုတော့လာရင်ကျမတို့မောင်ကျမ်းပါမယ်ကိုတော့ဟာကျမ်းမာခြင်းအရှင်ဖြစ်တယ်သူတို့ကကောင်းကောင်းယုံတယ်သူတို့ရဲ့အိမ်မှာသင်တန်းတွေတရားဟောပွဲတွေယေရှုတာတုန်းကအနာယောဂငင်းချင်းကိုအကျင့်ပေါင်းမြတ်စွာဘုရားတွေ့ခဲ့တယ်။သူတို့စိတ်ချတယ်ဖေယောသူတို့မောင်ဘာယောဂဖြစ်ဖြစ်ယေရှုလာရင်သေချာပေါက်ကျမ်းပါမယ်။ယေရှုရောက်လာရင်အဲ့ဒီအနာယောဂလုံးဝပျောက်မယ်။ယုံကြည်ထားတယ်။မယုံကြည်တဲ့သူတွေမဟုတ်ဘူးနော်။ယုံကြည်ထားတယ်။ဒါပေမဲ့ခတ်တာကယေရှုကအဲ့တဲ့တင်းကိုကြားတဲ့အခါချက်ချင်းတုတ်ပြန်ဒါကားတဲ့သေနာမဟုတ်ဘူးတဲ့။ဖေယောဘုံတင်ရှားမယ်အနာဖြစ်တယ်ဆိုမတော်ဘူးဗျာအဲ့ဒီမှာပဲထက်နေတယ်တဲ့အဲ့ဒီမှာပဲထက်နေတယ်နေရင်နေရင်လည်းလာစုဘာဖြစ်သွားလဲဆိုတော့တည်သွားတယ်လူတွေကမြင်တာကယေရှုကချက်ချင်းပြေးလာမယ်အဲ့အနာရောဂါကိုအနာရောဂါငြိမ်းစေမယ်ချက်ချင်းထမြောက်ပြီးတော့တခါတဲ့နော်မိသားစုကဝမ်းသာမယ်သူတို့တစ်ချိန်လုံးယေရှုကိုသူတို့အမှုပြုခဲ့တယ်ယေရှုကိုသူတို့လှုပ်ကြွေးခြင်းပြုခဲ့တယ်ယေရှုရဲ့စကားကိုနားထောင်ခဲ့တယ်ယေရှုနဲ့မိသားဖွဲ့သူတို့ကိုချစ်တယ်ဒါကြောင့်သူတို့ကယေရှုဟာသူတို့နဲ့ပတ်သက်ရင်သူများထက်တော်ဦးစားပေးမယ်ချက်ချင်းရောက်လာပြီးတော့တခြားအလုပ်တွေအကုန်ပစ်ထားပြီးတော့ရောက်လာပြီးတော့လုပ်မယ်ဦးစားပေးစီရင်မှရှိမယ်လို့ထင်တာဒါပေမဲ့ယေရှုသူတို့ထင်တယ်လို့လုံးမလို့အဲ့တော့ဖြစ်သွားလဲဆိုတော့သူတို့မောင်တည်သွားတယ်ဘယ်လောက်ကြည်ခွဲစရာကောင်းလဲရှိဆုံးတန်းကနေယေရှုတရားဟောချက်ကိုနားထောင်ခဲ့တာယေရှုလာတိုင်းမှာအကောင်းဆုံးအစားအစာတွေကျွေးခဲ့တာယေရှုကိုယ်တိုင်ကလည်းလူတွေရှိမှချစ်တယ်လို့ထုတ်ပြောခဲ့တာတခါတည်းကျွန်တော်ဝမ်းနည်းစရာတွေအခက်ခဲတွေပြဿနာတွေကြုံတဲ့အခါကျွန်တော်ကဘာတင်တက်လဲဆိုငါ့ကိုယေရှုမချစ်တော့ဘူးငါ့ကိုဖခင်ကစွန့်ပစ်သွားပြီငါတို့ကိုဖခင်ကဘယ်တော့မှနော်ဦးစားမပေးဘူးလို့ခံစားတယ်ယေရှုကမလာပဲနေတာသူ့မှာအကြောင်းရင်းရှိတယ်အကြံစီရှိတယ်ဒီမိသားစုကယေရှုရှင်မှာမျှော်လင့်နေတာကအနာရောဂါငြိမ်းချင်းတို့ယေရှုကသူတို့အပ္ပတာတွေမှာပြုတ်ပေးချင်တာကပုံမှန်လူတိုင်းတွေ့နေကြအနာရောဂါငြိမ်းချင်းမဟုတ်ဘဲနဲ့သေခြင်းကထမြောက်ခြင်းလူတိုင်းမရတဲ့အခွင့်အရေးလူတိုင်းမရတဲ့အတွေ့အကြုံကိုဒီမိသားစုကိုပေးချင်တာဒါကြောင့်မှတ်တာကျွန်တော်တို့ဘဝမှာကျွန်တော်တို့မျော်လင့်တယ်လို့ကျွန်တော်တို့ဆုတောင်းတယ်လို့ကျွန်တော်တို့စဉ်းစားတယ်လို့မဖြစ်လာရင်စိတ်တမကြပါနဲ့ဖះကိုအပြစ်မတင်ပါနဲ့ဖះကိုစိတ်မနာပါနဲ့ကိုဘဝကိုလည်းကိုမကောင်းတဲ့ဘက်ကိုအနှုတ်လက္ခဏာမတွေးပါနဲ့ယုံမဖះကငါတို့မိသားစုတာ၍ကြီးတဲ့အမှုသက်တာ၍ကြီးတဲ့အပြောင်းလဲတာ၍ကြီးတဲ့ကောင်းကြီးမင်္ဂလာကိုပေးမယ်ဆိုတာယုံကြည်စေချင်တယ်ယေရှုကတတကိုအဲ့ဒီမှာအချိန်ဆွဲပြီးနေတာတတကိုမတော်ဘဲနေတာရည်ဝဲချက်ရှိရှိနဲ့အဲ့ဒီမိသားစုရှိအဲ့ဒီမိသားစုခေါ်တဲ့အသံမတုံ့ပြန်ဘူးအဲ့ဒီမိသားစုဆူတောင်းတော့အဖြေမပေးဘူးအဲ့ဒီမိသားစုလိုအပ်တဲ့အချိန်မှာအလုံးမလုံးမချစ်လို့မဟုတ်ဘူးသူတကောမရှိလို့မဟုတ်ဘူးအဲ့ဒီမိသားစုအပြစ်ရှိလို့မဟုတ်ဘူးဆုံးမခြင်းလို့မဟုတ်ဘူးတာ၍ကြီးတဲ့အပြောင်းလဲတာ၍ကြီးတဲ့ experience အတွေ့အကြုံအဲ့ဒီမိသားစုဖျားပေးတွေ့ခြင်းလဲယေရှုနာမဘုန်းကြီးပါစေအဲ့တော့ဒီမှာအဲ့လိုအချိန်ကာလမှာစာတန်ကဖျားနေလူကြားမှာနားလည်မှုလွယ်အောင်လုပ်တတ်တယ် misunderstanding ဖြစ်သွားတာဟာမင်းကိုကိုရယ်ဖရားမင်းအသာအကြီးကျယ်ကိုကိုွယ်နေတာမင်းခုံရင်မထူးပါဘူးမင်းလိုအပ်တဲ့ခါမလာပါဘူးမင်းစုတောင်းတဲ့အဖြစ်ဖရားမပေးပါဘူးဒါစာတန်ကအမြဲတမ်း twist လုပ်တာစာတန်ရဲ့အကြံစီကအဲ့ဒါပဲဒါကြောင့်အဲ့ဒါကိုကျွန်တော်တို့အဲ့ဒီတည်းမှာမမျောသွားဖို့လို့ကိုစုတောင်းတဲ့ဟာအဖြေမရရင်ကိုမိသားစုအခြေအနေအဆိုးဆုံးဖြစ်သွားရင်ကိုမျော်လင့်တယ်လို့မဖြစ်လာရင်စိတ်တမကြပါနဲ့ဖျားမှာနောက်ကျသွားတယ်ဆိုတာမရှိပါဘူးအချိန်လွန်သွားတယ်ဆိုတာမရှိပါဘူး
မရတော့ဘူးဖယားသခင်မကယ်နိုင်တော့ဘူးဆိုတာမရှိပါဘူးဟာလေလုယာအာမင်အဲ့ဒါကိုတီးပို့လို့တယ်ဖယားအချိန်ကိုနောက်လဲရွှေ့နိုင်တယ်အရှိလဲရွှေ့နိုင်တယ် He is key to a နေကိုအနောက်ကိုရွှေ့ပေးနိုင်တယ်တင်းဘဝရဲ့အကောင်းဆုံးနေ့ရက်တွေကိုတင်းကိုပြန်ရွှေ့ပေးနိုင်တယ်တင်းဘဝရဲ့အတောက်ပါဆုံးနေ့ရက်တွေကိုပြန်ရွှေ့ပေးနိုင်တယ်ဒီမိသားစုကတော့သွားပြီငါတို့မောင်နဲ့အတူငါတို့အပက်ရှင်ရတဲ့အကောင်းဆုံးနေ့ရက်တည်းကကုန်သွားပြီဘယ်တော့မှပြန်ရမှာမဟုတ်တော့ဘူးလို့ထင်ကောင်းထင်မယ်ဖျားသခင်ကတော့အဲ့လိုမဟုတ်ဘူးသူတို့ရဲ့အကောင်းဆုံးအပျော်စင်စရာအကောင်းဆုံးမောင်နှမစုံစုံလင်လင်နဲ့အပက်ရှင်တဲ့နေ့ရက်တည်းဖျားကပြန်ပေးနိုင်တယ်သူတို့တွေအားဖြင့်ဖျားဘုံကအရင်တုန်းကနဲ့မတူပဲအရင်တုန်းကမျော်လင့်တဲ့ healing anointing ပဲမဟုတ်ပဲနဲ့ရှင်ပြန်ထမြောက်တဲ့အပတ်နဲ့အဲ့ဒီအတွေ့အကြုံနေပေတော့ဖရာခေါ်သွားခြင်းအဲ့ဒါမဟုတ်ဘဲနဲ့လူတွေကဖရာကိုအပြစ်တင်တယ်ဒါစာတိုင်းနီလန်းတော့ဖရာကိုဖရာနဲ့လူကြားမှာအထင်လွဲဖို့အဲ့ဒါစာတိုင်းနီလန်းကျွန်တော်ဖတ်ပြမယ်တမန်တော်ဒုခကြီး26အငယ်17ဒီဒုက္ခဘက်တော့သိကောင်းတာရှင်ဘောလူကပြောင်းလဲပြီးတဲ့အခါမှာသူတတ်သိခံတာသူဘာကြောင့်ယုံကြည်သူတွေကိုအနိုင်ထက်ပြုညှင်းဆဲလဲအသင်းတော်တွေကိုညှင်းဆဲတယ်သူရဲ့သူကိုစာတန်အသုံးပြုတော့သူရဲ့ရည်ရွယ်ချက်ကဒီလိုမျိုးတမန်တော်ဝိတုခန်းကြီးနဲ့16ငယ်17ထိုသူတို့သည်ဘုရားသခင်ကိုနှုတ်ဖြင့်ပြစ်မှားစေခြင်းကအကျွန်ုပ်သည်အနိုင်ထက်ပြု၍ခတ်သိမ်းသောတရားစရတို့၌ကျိန်ဖန်များစွာဒဏ်ပေးပါ၏ပြင်းစွာသောအမျက်ဒေါသနှင့်ရင်မှုသဖြင့်တကြွန်းတနိုင်ငံတိုင်အောင်သူတို့ကိုညှင်းဆဲနှိပ်စက်ပါ၏ဩရှင်ဘောလူကခရိယန်တွေကိုအမျိုးမျိုးနှိပ်စက်တာရည်ရွယ်ချက်ရှိသူရဲ့ချက်ကပါလေထိုသူတို့သည်ဘုရားသခင်ကိုနှုတ်ဖြင့်ပြစ်မှားစေခြင်းကလေဘာနဲ့ပြစ်မှားဖို့လဲနှုတ်နဲ့ပြစ်မှားဖို့တဲ့ဘုရားသခင်ကိုဗဇက်ကနေပြီးတော့ချိန်ဆဟာငါတို့ဒီလိုမျိုးညှင်းဆဲခြင်းတွေ့ရဆိုတော့ဘုရားငါတို့မချစ်ဘူးငါတို့ပစ်ထားပြီငါတို့ဘုရားကဂရုမစိုက်ဘူးငါဆူတောင်းတဲ့အဖြေမပေးဘူးငါတလောက်ကူးကွယ်နေတာငါ့ကိုကောင်းချီးမပေးဘူးအဲ့ဒီလိုမျိုးအနှုတ်လက္ခဏာဘုရားကိုပြစ်မှားတဲ့ဇကားတွေထွက်လာဖို့တော့ရှင်ဘောလူကဥဆောင်ပြီးညင်းစေတာယောဘမှာလဲဖယားသခင်နဲ့စာတန်စကားပြောတဲ့အခါစာတန်ကပြောပါတယ်ကိုတော့တဲ့ရှိတဲ့ရှိသမျှဥစ္စာစည်းစိမ်တွေကိုရုပ်လိုက်တဲ့မျက်မှောက်တော်တွေမှာကိုတော့ကိုချိန်ဆဲလိုက်မယ်ကိုတော့ကိုပြစ်မှားလိုက်မယ်သူ့နှုတ်ကနေဖယားသခင်ကိုပြစ်မှားလိုက်မယ်အဲ့ဒါစာတန်ကဖယားနဲ့လူကြားမှာနားလည်မှုလွယ်အောင်လုပ်တာဆိုကျွန်တော်တို့ကအခက်ခဲတွေကြုံတဲ့အခါမှာအကျဉ်းချက်တွေရောက်တဲ့အခါမှာဘဝရဲ့အဆိုးဆုံးအချိန်တွေရောက်တဲ့အခါမှာနှစ်ခုလုပ်လို့ရတယ်။ဖျားကိုအပြစ်တင်မလား။မကြခင်မှာအမှုသစ်ပြုမဲ့ဖျားကိုကျေးဇူးတင်မလား။အပြစ်တင်ရင်တော့ကောင်းလာစရာဘာကြောင့်မှမရှိ။ကျေးဇူးတင်တယ်ဆိုရင်တော့ဖျားတခင်တတ်နိုင်တယ်ဖျားကဒီအချိန်တွေပြီးတွေ့တာငါ့ကိုတာ၍ကြီးတဲ့အမှုရာလုပ်ဖို့တွေးကြုံဖို့ယုံကြည်ခြင်းနဲ့ဂျေစုတင်မယ်ဂျေစုတော်ချီးမွမ်းမယ်ဆိုတော့မှတ်ထားမိတ်ဆွေဘဝမှာလူတိုင်းလူတိုင်းမမြင်ရတဲ့မမြင်နိုင်တဲ့တာ၍ကြီးတဲ့ပြောင်းလဲခြင်းတာ၍ကြီးတဲ့အမှုရာမိတ်ဆွေဘဝမှာရောက်လာမယ်နားရှိတော်သူမိတွေကကြားပါစေအဲ့တော့ဒီမှာဒီမောင်နှမနှစ်ယောက်မာရီနဲ့မာတာဘယ်လိုတုံ့ပြန်လဲမာတာဘယ်လိုတုံ့ပြန်လဲရှင်ဝမ်းမှာသူတို့ပြောတယ်နော်ကိုတော်ရှိရင်တဲ့ကျမမောင်မတီးပါဘူးတဲ့ဟောမာတာအဲ့လိုပြောတာဒီစကားဒီတိုင်းနားထောင်ရင်နော်ယုံကြည်ခြင်းစကားလို့လို့ပါလို့နဲ့ကြောက်စကားတွေကလေဒီတိုင်းနားထောင်လို့မရအောင်ကိုတော်ရှိရင်ကျမမောင်မတီးပါဘူးတဲ့အဲ့တော့အတိတ်ပဲပါလေကိုယ်တော့အချိန်မီမလာလို့ကျမမောင်သိရတယ်ကိုတော့တရခံလို့ပြောတာလေဒီတိုင်းနားတောင်ရင်ယုံကြည်ခြင်းစကားလို့ပဲကျွန်တော်ဟိုနေ့ကလည်းဝင်ငှတယ်အီလိရှဲနဲ့အမတ်ကဘာပြောလဲဆိုတော့ဖျားသခင်ကမိုးကောင်းကြီးပတင်းပေါက်ကိုဖွင့်ပြီးတော့လှုပ်တယ်ဆိုရင်ဖြစ်နိုင်တယ်တဲ့မဖြစ်နိုင်လို့မပြောဘူးနော်ဖျားမိုးကောင်းကြီးပတင်းပေါက်ဝင်ပြီးတော့လှုပ်တယ်ဆိုရင်ဖြစ်နိုင်တယ်အဲ့စကားဒီတိုင်းကြည့်ယုံကြည်စကားနဲ့တူတယ်ဖျားနဲ့ဖျားပါလို့တကယ်ယုံကြည်စကားမို့မယုံကြည်စကားအဲ့တော့အီလိရှေတခါလေးပြောတယ်မင်းမြင်မဲမြင်မဆောက်လို့မယုံကြည်လို့တဲ့အဲ့တော့ပါဇက်တဲ့မှာဖျားဖျားပါတိုင်း
နော်ကောင်းတာပြောတိုင်းယုံကြည်ခြင်းမဟုတ်ဘူးမှတ်ထားနော်မာတာပြောတဲ့စကားကိုတော့ရှိရင်ကျမမောင်မသေးဘူးတဲ့အတိတ်ပဲပါလေကိုတော့နောက်ကျနေလို့တဲ့ကျမမောင်သေးတာတဲ့ကိုတော့မလာလို့တဲ့ကိုတော့နှင်းနေတာ ਉਹ တဲ့ကိုတော့ professor jesus ဘယ်မသိကျမလူမလွတ်တော့ရင်တော့ကိုတော့သိရမယ်လေတဲ့အဲ့ပုံစံမျိုးဆွဆွဲတာတခါလေယုံကြည်သူတွေပြောတဲ့စကားကျေးဇူးတော်ချီးမွမ်းတင်တဲ့ကျေးဇူးတင်တဲ့စကားလိုလိုနဲ့ကျေးဇူးတင်တဲ့စကားမဟုတ်အဖြစ်တင်တဲ့စကားဖြစ်တယ်တကယ်တော့မာတာ तू ကတော့အခုမှအဖြစ်တင်တာမဟုတ်ပါဘူး तू ဟိုးတော့နေအဖြစ်တင်နေတဲ့အချင်းရှိချောက်ကျွန်တော်ကခေါင်းဆောင်အနေနဲ့ယုံကြည်သူအနေနဲ့ဒီမှာရှိတဲ့ကြည့်ကိုပေါ့ကျွန်တော်တခါတည်းလမ်းကြုံဝင်ငှချင်တာလူတယောက်ကလေအဖြစ်တင်တဲ့လူတယောက်က तू အချင်းကိုပါနေတာအဲ့ဒါပြီးဖို့လို့လိုက်မခံစားနဲ့ယေရှုကမာတာအပြစ်တင်တဲ့အတွက်မခံစားဘူးဘယ်အချိန်မှခံစားလဲဆိုတာကျွန်တော်ပြောပြမယ်အခုလောဆယ်တခြားမှတ်တော့မာတာအပြစ်တင်တဲ့အချိန်မှာယေရှုကလုံးဝမခံစားဘူးဘာဖြစ်လို့ဆိုမာတာအပြစ်တင်တဲ့အချင်းရှိတဲ့သူဖြစ်တယ်ကျွန်တော်လူတွေကိုတိတဲ့အခါကျွန်တော်ကသဘောပေါက်ဖို့လိုတယ်အနှုတ်လက္ခဏာပြောမဲ့သူဟာဘယ်အချိန်မှဆိုအနှုတ်လက္ခဏာပြောမဲ့စိတ်ချအာငောက်တယ်လို့ပြောသင်မှမဟုတ်ဘူးလူတိုင်းကိုပြောတာမင်းကအကျင့်ကိုဖြစ်နေတာနော်မကောင်းမြင်တတ်တဲ့အကျင့်ရှိတဲ့လူကတစ်ချိန်လုံးဖျားကိုတော့မကောင်းမြင်တယ်ကဲဖတ်ကြည့်အောင်နော်ရှင်လုကာခရစ်ဝင်ရှင်လုကာခရစ်ဝင်အခန်းကြီး30အငယ်38ကနေပြီးတော့နောက်ပိုင်းနော်ကျွန်တော်ဖတ်ချင်တယ်ယေရှုသည်တပည့်တော်တို့နဲ့ခီးသွွားကြစဉ်ယောဟန်တရွာသို့ဝင်တော့မာသအမိရှိသောမိမတယောက်သည်မိမိအိမ်၌ကိုတော်ကိုဧည့်ခံလေထိုမိမ၌မာရိအမိရှိသောညီမတယောက်ရှိထိုမာရိသည်ယေရှု၏ခြေတော်ရင်း၌ထိုင်၍စကားတော်ကိုနားထောင်လျက်နေ၏မာသမူကလှုပ်ကြွေးခြင်းအမှုများ၌စိတ်ပူပန်ခြင်းရှိသဖြင့်အထံတော်သို့ချင်းကပ်၍သခင်ကျမ၏ညီမသည်ကျမတယောက်ထဲလှုပ်ကြွေးစေခြင်းကကျမကိုပစ်ထားသည့်အရာကိုလှစ်လျူသောစိတ်ရှိတော်မူသလားသူသည်ကျမကိုကူညီမိအကြောင်းအမိန်တော်ရှိပါဟုလျှောက်တော်ကျမယေရှုအဲ့ဒီယွာရောက်လာတဲ့အခါမှာမာသာဘာလို့လဲသူ့အိမ်မှာခေါ်ပြီးလှုပ်ကြွေးတယ်။အော်အဲ့ဒါနဲ့လူယေရှုကတရားဟောတော့လူတွေအများကြီးရောက်။အဲ့ဒီချိန်မှာအနောက်မှာလှုပ်ကြွေးဖို့အတွက်အကြီးအကျယ်ပြင်ဆင်နေမာသာဘာဖြစ်လာလဲသိလား။အပြစ်တင်တဲ့စိတ်ရောက်လာ။သူတရားအောက်ထဲလှုပ်ရတယ်ဆိုတဲ့အပြစ်တင်တဲ့စိတ်။ယေရှုတော်ကြောင့်လှုပ်ခွင့်ရတယ်လို့မခံစားဘူး။ဖျားအမှုတော်မြတ်မှာဖျားနိုင်ငံတော်မှာဖျားဘုံတော်အတွက်လှုပ်ခွင့်ရတာတယောက်ပဲလှုပ်နှစ်ယောက်ပဲလှုပ်ကျေးဇူးတော်ဖြစ်တယ်ဘသူမှမလှုပ်ရင်လဲကိုလှုပ်ရတာလှုပ်ခွင့်ရတာကျေးဇူးတော်ပဲကျေးဇူးတော်ချီးမွမ်းရမှာငါပဲလှုပ်ရတယ်အဲ့ဒီဟာဘယ်လိုခံစားလဲစိတ်တက်ကြပြီးမကောင်းမြင်တတ်တဲ့စိတ်တက်ရှိတဲ့သူကအဲ့လိုခံစားတယ်အေလိယာကြည့်အရင်ကတယောက်တည်းလှုပ်နေကြဒါပေမဲ့စိတ်တက်ကြတဲ့အခါဘုရားကဘယ်လိုပြောလဲကိုတော်ရဲကျွန်တော်တယောက်တည်းရှိပါကျွန်တော်တယောက်တည်းအမှုတော်ဆောင်ရပါလေတဲ့ဘုရားကပြောတယ်လူ9000ရှိတယ်တဲ့ဘာလာအရှိမှာ prophet ဒူးမထောက်တဲ့ prophet 9000ရှိတယ်တဲ့အဲ့ထက်တယောက်ကအီလိရှေတယောက်တည်းမဟုတ်ဂျေဆုတော်ကြောင့်လှုပ်ခွင့်ရတာဖျားနိုင်ငံတော်မှာပါဝင်ခွင့်ရတာယေရှုတော်ဖျားနိုင်ငံမှာလှုပ်ဆောင်ခွင့်ရတာယေရှုတော်ဘယ်သူမှမလှုပ်ရင်လဲကိုလှုပ်ခွင့်ရတာယေရှုတော်ကျွန်တော်ရဲ့အဆုံးမချက်ကအဲ့ဒါပဲဘယ်သူမှမလှုပ်ရင်ငါလှုပ်မယ်လှုပ်ခွင့်ရတာကယေရှုတင်ရမယ်အဲ့တော့နံပါတ်1အပြစ်တင်တဲ့လူကလေအကောင်းဆုံးအရာတွေလှုပ်ရင်လည်းမကောင်းတဲ့စိတ်ကရှိတာပဲအော်ယေရှုတော်ကြောင့်ဒီယူအမှာအများကြီးရှိတဲ့လူတွေအိမ်ကြီးလည်းအများကြီးပတ်စံရှိတဲ့သူလည်းအများကြီးငါပဲယေရှုကိုကြွေးခွင့်ရတယ်ငါအိမ်မှာယေရှုလာတဲတယ်ငါချက်ကြွေးခွင့်ရတာဘလောက်ဂုံယူစရာကောင်းလဲဆိုတော့အဲ့လိုအတွေးမရှိပဲနဲ့ငါဒီအလုပ်ကိုလုပ်ရတယ်ငါမပြီးနိုင်ဘူးကိုကောင်ကိုအဖြစ်တင်နေစိတ်ငါပဲလုပ်ရတယ်ကျန်တဲ့လူတွေကအေးအေးဆေးနားထောင်အဲ့ဒီ negative စိတ်ကတဖြည်းဖြည်းနဲ့ကြီးလာတော့ဒီအလုပ်ကို तू management မလုပ်နိုင်နေတဲ့ခါမှာအဲ့ဒီပောက်ကွဲမှုကြီးကအဲ့ဒီမကောင်းမြင်မှုကြီးကတခါတည်းပောက်ကွဲတော့ဘုံလိုပဲမကောင်းမြင်တတ်တဲ့စိတ်ကမှတ်ထားညီကောင်မစိတ်ရှိတဲ့သူကလေဘယ်မှမဆိုမကောင်းမြင်တာအဲ့တို့တခါလေအဲ့လူတရားယေရှုတရားဟောပွဲတရားဟောနေကြောင်ယုတ်တဲ့ခန်းနဲ့ဝင်ချသွားကိုတော့တဲ့လှစ်လူရဲ့စိတ်ရှိသလားတဲ့ကိုတော့မပြောဘူးလားတဲ့တခါလေယေရှုပါလို့လေလူရှိမှအပြစ်တင်တာကျင်တော့
မကောင်းမြင်တတ်တဲ့စိတ်ရှိတဲ့သူဟာကိုကိုကိုလည်းအပြစ်တင်တယ်အကောင်းဆုံးအရာကိုကိုကလှုပ်ခွင့်ရရင်လည်းသူကမကောင်းမြင်တာငါပဲလှုပ်ရတယ်ဆိုတာနောက်တကဘုဒ္ဓလည်းအပြစ်တင်တယ်ဖရာသခင်ကိုလည်းအပြစ်တင်တယ်အီးရအီးကြောင့်တရားဟောပြီးပရောဖက်ညင်တယ်မဆုံးမဘူးလားတဲ့မမြင်ဘူးလားတဲ့ဖရာဟောကိုကိုကိုလည်းအပြစ်တင်တယ်ဖရာသခင်ကိုလည်းအပြစ်တင်တယ်ဘုဒ္ဓတော့လေသူညီမဟုတ်သူမြောက်လည်းဖြစ်တယ်နာကျမညီမတဲ့ဒီမှာနှုတ်ကပတ်တော်တရားအေးစေးလာနားထောင်ပြီးကျမအနောက်မှာတယောက်ထဲလှုပ်ရတယ်အဲ့ဒါကိုရောသူ့မဆုံးမဘူးလားကိုရောသူ့မပြောပေးဘူးလားကိုရောသူ့ကိုမတွန့်တင်ဘူးလားတဲ့ဟောကြည့်အိမ်မှာယေရှုရောက်လာပြီးကျွေးမွေးရတဲ့အခွင့်တပည့်တော်တွေရောက်လာပြီးကျွေးမွေးရတဲ့အခွင့်ရပြီမယ်ဂျေစုတင်တဲ့စိတ်မရှိဘူးကောင်းမြင်နေစေ။အော်ငါနားမထောင်ရရင်တော့ငါညမနားထောင်ရတယ်ကြီးစုတော့ပဲ။ပြီးရင်သူ့ရှေ့ပြန်မေးမယ်ပြန်နားထောင်မယ်ဆိုတော့စိတ်မရှိ။အကောင်းမြင်တဲ့စိတ်ဆိုတော့အဲ့လိုမြင်မှငါနားမထောင်ရရင်တော့ငါညမလေးနားထောင်နေရတယ်။ဒီချက်ပြုတ်ပြီးသွားလို့အေးစေးဖြစ်လို့ယေရှုပြန်သွားရင်ငါညမရှေ့နေယေရှုဘာတွေပြောခဲ့တယ်လဲ။အဲ့တုန်းကအခုလို YouTube တွေ Facebook တွေရှိတာမဟုတ်ဘူး။အဲ့တုန်းကဒါမျိုး recorder တွေရှင်းပေါ်တာမဟုတ်ဘူး။လူကနေလူကိုပဲပြန်ပြောတာသူညမရှိကို तू ပြန်မေးမယ်လို့ तू မစင်စားအကောင်းမြင်တဲ့စိတ်မရှိတော့သူကို तू လည်းအပြစ်မြင်တယ်လာမလုကူတဲ့မာရီကိုလည်းအပြစ်မြင်တယ်ကိုညီမချင်းချင်းတော့ရောအခြားလူတွေကိုအပြစ်မြင်တာပြောမနေနဲ့ तू များဖျားနှုတ်ကပတော်နားထောင်တာလည်း तू သူ့စိတ်ထဲမှာမပြောဘူးနောက်တော့ကယေရှုလည်း तू အပြစ်မြင်တယ်ကျွန်တော်အဲ့ဒါအပြစ်မြင်တတ်တဲ့ separate ရှိတယ်ကျွန်တော်လူတချို့ကအပြစ်မြင်တဲ့အခါသင်စိတ်တက်မကြပါနဲ့ယေရှုကသိတယ်မာတာလာပြောတယ်ကိုတော့ချင်းကျမမောင်မသိဘူးပြောတယ်ယေရှုကမျက်ရည်မကြခံလဲမခံစားဘောလေအမြဲတမ်း complain လုပ်နေကြအမြဲတမ်းအနှုတ်လက္ခဏာပြောနေကြအမျိုးသမီးဒီမျိုးသမီးကအဲ့တော့ယေရှုကအဲ့ခရက်တင်တယ်မင်းဟာတဲ့မာရီလိုမဟုတ်မာရီကကောင်းသောအရာကိုရွေးယူတယ်သူကယေရှုကိုဆုံးမစေချင်တာမာရီကိုဒါပေမဲ့ယေရှုကချီးမွမ်းတယ်တခါပလေကျွန်တော်တို့ကသာလူတွေကိုအပြစ်မြင်တာယေရှုကအဲ့လိုမမြင်ဘူးယူဒာရှာကယုကနော်မာရိကရှိသမျှစီမွေးတွေနဲ့တခါရဲယေရှုကိုတော့လိမ့်ပြီးတော့ယူဒာရှာကယုကဒါစီးရင်သားရောင်းပြီးစီးရင်သားပြေးမကောင်းဘူးလား तू ကအပြစ်မြင်တာယေရှုကအပြစ်မမြင်ဘူးစီးရင်သားမင်းတို့ရှိမှအစင်ရှိတယ်တဲ့ငါအစင်ရှိတာမဟုတ်ဘူးတဲ့ဟောဒါကြောင့်ကျွန်တော်ရဲ့ပတ်သားတယ်မှာကိုအပြစ်မြင်တိုင်းယေရှုပြစ်မြင်မယ်လို့မထင်နဲ့ကိုမကောင်းမြင်တိုင်းယေရှုကမကောင်းမြင်မယ်မထင်နဲ့ယေရှုအမြင်ကကျွန်တော်တို့အမြင်နဲ့တစ်စက်မှမတူဘူးအဲ့တော့မာသမကောင်းမြင်တဲ့အခါမှာယေရှုကလုံးဝမခံစားအောင်အဲ့ဒါမဲ့ယေရှုခံစားတဲ့အချိန်ရှိတယ်နော်ဖတ်ကြည့်အောင်ယေရှုကအယံခံစားတဲ့အချိန်ရှိတယ်အခန်းကြီး7အငယ်32 39ဖတ်ရအောင်မာရိသည်ယေရှုရှိတော်မူရာရက်တို့ရောက်၍ကိုတော်ကိုမြင်လင်ခြေတော်ရင်း၌ပြတ်ဝှက်လိသခင်ကိုတော်ရှိတော်မူလင်ကျွန်မဤမောင်မသိပါဘူးရှောက်ဤမာရိမဆက်ပြီးလိုက်လာတော့ယူဒလူတို့သည်ငိုကြွေးသည်ကိုယေရှုသည်မြင်တော်မူသောအခါအလွန်ညှိုးငယ်ခြင်းစိတ်ပူပန်ခြင်းရှိ၍အလောင်းတော်ကိုအဘယ်မှထားကြသည်ဟုမေးတော်မူလျှင်သခင်ကြွ၍ကြည်တော်မူပါဟုရှောက်ကြ၏ယေရှုသည်မျက်ရည်ကျတော်မူ၏တဲ့မာရိရောက်လာတယ်ဘာပြောလဲကိုတော်ရှိရင်ကျမမောင်မသိဘူးတဲ့ဒီစကားပဲပြောတယ်တရားဟောချက်နားမထောင်ဘဲနဲ့ဖခင်နဲ့အချိန်မယူဘဲနဲ့မိဖို့ကြောင့်နဲ့အမျိုးသမီးအမြဲတမ်း complain တက်တဲ့အမျိုးသမီးပြောတော့ယေရှုမျက်ရည်မကြောက်မငိုဘူးယေရှုအခုမျက်ရည်ကျတာလဲယူဒလူတွေလိုက်ငိုလို့လိုက်ငိုတာလဲမဟုတ်ဘူးလာစုသိလို့ငိုတာလဲမဟုတ်ဘူးဒီစကားကိုနှုတ်ကပတ်တော်ထိုင်ပြီးနားထောင်နေတဲ့အမျိုးသမီးကပြောလို့ယေရှုမျက်ရည်ကျတာတချို့ကလေနှုတ်ကတော့ဆရာအစုံနားထောင်တယ်တင်နန်းတိုင်းမှာရှိတယ်ကျန်းစာလဲဖတ်တယ်တင်နန်းလဲတက်တယ်ဆရာဒီနှုတ်ဘတ်တော်လဲရှေ့ဆုံးကနားထောင်တယ်ဒါပေမဲ့ပြောတဲ့စကားကဘာဖြစ်နေလဲသိလားတခါမှနှုတ်ကပတ်တော်နားမထောင်တဲ့မိဘချောင်းတဲ့အမျိုးသမီးမာတာနဲ့အတူတူဖြစ်နေတယ်တူတူပဲကြည်ကြည်နှုတ်ကပတ်တော်နားမထောင်မဲ့ complain တက်တဲ့မာတာလေကိုတော်ရှိရင်ကျမမောင်မသေးဘူးလို့ပြောတယ်
နှုတ်ကပတ်တော်အမြဲနားထောင်ပြီးဆုတောင်းကျမ်းစာဖတ်ဖခင်နဲ့ဝေ့လျော်တဲ့မာရိယလည်းကိုတော်ရှိရင်ကျမမမသေးဘူးစကားအတူတူပဲအဲဒါကြောင့်ယေရှုမျက်ရည်ကြားကြည့်တော့မိဘကြောင့်ထဲမှာလှုပ်တဲ့အမျိုးသမီးနဲ့ယေရှုခြေတော်ရဲ့မှာတစ်ချိန်လုံးနှုတ်ကတော်ထိုင်နားထောင်တဲ့အမျိုးသမီးကယုံကြည်တော်တူနေအပြစ်မြင်တာတော်တူနေတယ်ဖခင်ကိုမြင်တဲ့အမြင်တော်တူမတူရဘူးညီကောင်မတော်မားကျောင်းကျွန်တော်တို့ကတခါတည်းကျအယားဆူတောင်းအယားဆက်ကအယားစာရှောင်းဒါပေမဲ့ကျွန်တော်တို့ရဲ့နှလုံးသားနဲ့အပြောဟာမဆက်ကတဲ့သူတွေနဲ့တွားတူနေတာအဲ့ဒါပြဿနာမဆူတောင်းတဲ့သူတွေနဲ့တွားတူနေတာလောကသားတွေနဲ့တွားတူနေတာဘာသာရေးနဲ့တွားတူနေတာအဲ့ဒါပြဿနာအဲ့ဒါယေရှုကိုဝမ်းနေစေတယ်ယေရှုဝမ်းနေစေတယ်နားရှိတော်သူတွေကကြားပါစေအဲ့ယေရှုဘာလဲမိကြရတယ်ယေရှုမျက်ရည်ကြရတာအရင်အရန်နေတယ်နော်ကျမ်းစာထဲမှာယေရှုမျက်ရည်ကြရတာအရန်နေတယ်ယန်နေတယ်ပပလစ်မှာမျက်ရည်ကြရတယ်လူတွေအားလုံးရှော့ဖြစ်တော့ဟာယေရှုကမျက်ရည်ကြရတယ်တခြားတော့မဟုတ်ဘူးလာစုတေလို့လည်းကြကြံမျိုးခရိုင်ထမယ်သူသိတာပဲလေယူဒလူတွေငိုတာဒါဘာမှလည်းဝမ်းနေစရာမဟုတ်ယေရှုဘာလို့ကြလဲနှုတ်ကပတ်တော်တစ်ချိန်လုံးနားထောင်တဲ့အမျိုးသမီးဟာနှုတ်ကပတ်တော်အပြည့်ရလာမယ်ယုံကြည်ခြင်းတစမမရှိလို့မျက်ရည်ကြတယ်။နားရှိတော်သူမိဒီကကြားပါစေ။နှုတ်ကပတ်တော်ကြတဲ့ညီကောင်မောင်နှမတွေကြော်ဒီနေ့ဒီမှာဝင်ကားခြင်းလေ။နှုတ်ကပတ်တော်နားထောင်ပြီးတော့ယုံကြည်ခြင်းမရှိတဲ့စကားမပြောပါနဲ့။နှုတ်ကပတ်တော်နားထောင်ပြီးတော့နိုင်ငံကိုကြည့်တဲ့အခါယုံကြည်ခြင်းမရှိတဲ့စကားမပြောပါနဲ့။စီဘွားကြီးကိုကြည့်တဲ့အခါယုံကြည်ခြင်းမရှိတဲ့စကားမပြောပါနဲ့မိသားစုကိုကြည့်တဲ့အခါယုံကြည်ခြင်းမရှိတဲ့စကားမပြောပါနဲ့သားသမီးတွေကိုကြည့်တဲ့အခါယုံကြည်ခြင်းမရှိတဲ့စကားမပြောပါနဲ့သင်ရဲ့အနာဂတ်ကိုကြည့်တဲ့အခါမှာယုံကြည်ခြင်းမရှိတဲ့စကားမပြောပါနဲ့ဖျားကိုဝမ်းနေစေတယ်နားရှိတော်သူမိတွေကကြားပါစေဒါကြောင့်ဘာဖြစ်လို့အပြောင်းလဲရကြားတယ်လဲဖျားကပူကြည့်တာလှုပ်ချင်တယ်ဒါပေမဲ့ကျွန်တော်တို့မှလေလုံလောက်တဲ့ယုံကြည်ခြင်းမရှိဘူးဖခင်ကိုအကောင်းမြင်ခြင်းမရှိဘူးကျွန်တော်တို့ကဖခင်နဲ့ပူးပေါင်းပြီးတော့ငါကိုးကွယ်တဲ့ဖခင်ဟာအရာခတ်သိမ်းတတ်နိုင်တယ်ဆိုတာမျိုးစိတ်ချမှုမရှိဘူးအဲ့ဒါပြဿနာဟုတ်ပြီနံပါတ်2အချက်ဖခင်သူ့ကိုနောက်တစ်ဆင့်ယုံကြည်ခြင်းကိုခေါ်သွားခြင်းတာယုံကြည်ခြင်းအမျိုးမျိုးရှိရနော် weak faith အားနည်းတဲ့ယုံကြည်ခြင်းရှိတယ် strong faith တန်မာတဲ့ယုံကြည်ခြင်းရှိတယ် meager faithအလွန်ကြီးမားတဲ့ယုံကြည်ခြင်းရှိတယ်။ယုံကြည်ခြင်း level မတူဘူး။ယုံကြည်ခြင်း level မတူဘူး။အစွမ်းတတိ level မတူသလိုယုံကြည်ခြင်း level မတူဘူး။အဲ့ဒီယုံကြည်ခြင်း level မတူတဲ့အပေါ်မှာရလတ်တွေအဖြစ်ပြက်တွေလည်းမတူဘူး။ရှင်ယောဟန်17:21မာရိမူကအိမ်လိုက်ထိုင်လျက်နေရည်မာသားကသခင်ကိုတော်ရှိတော်မူနေကျမမောင်မသိပါယခုတေလျက်ရှိတော်လေကိုတော်ဒီဖျားသခင်ကိုဆုတောင်းသမျှအတိုင်းဖျားသခင်ပေးတော်မူမူကိုကျမသိပါသည်ဟုရှောက်၏ဩသူကတော့ပြောသေးတယ်နော်တေလျက်ရှိတော်လေဖျားသခင်ရှိမှဆုတောင်းရင်ရှောက်မိဘကြောင့်နဲ့အမျိုးသမီးကဒီစကားပြောသေးတယ်ယေရှုကလည်းတင်းမောင်သည်ထမြောက်လိမ့်မည်ဟုမိန့်တော်မူ၏ယေရှုကပြောလဲဆိုတော့ तू ယုံတယ်လေကျမမောင်တေလျက်ရှိတော်လဲကိုတော်ဆုတောင်းရင်အဖြေရမယ်အဲ့လိုထမြောက်မယ်တဲ့အဲ့ဒါ तू ဘာဆက်ပြောလဲမာသားကလည်းနောက်ဆုံးသောနေ့ဒီဟုသောထမြောက်ဟာကာလ၌ तू သည်ထမြောက်လိမ့်မည်ကိုကျမသိပါသည်ဟုလျှောက်၏အဲ့တော့ तू ကဘာသိလဲဆိုတော့အခုကတော့အနာရောဂါငြိမ်းချင်း healing ministry ပဲသိတယ်ထမြောက်ခြင်းကအခုမဖြစ်ဘူးအနာဂတ်မှဖြစ်မယ်အဲ့မယေရှုကပြောလဲဆိုတော့ယေရှုကလည်းငါသည်ထမြောက်ခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်ငါကိုယုံကြည်တော်သူသည်တေလွန်တော်လဲရှင်လိမ့်မည်ငါကိုယုံကြည်၍အသက်ရှင်တော်သူရှိသည်များတို့သည်တေခြင်းနှင့်အစင်မပြတ်ကင်းလွတ်လိမ့်မည်ငါစကားကိုယုံတော်ဟုမေးတော်မူလင်မာသားကဟုတ်ပါ၏သခင်ကိုတော်သည်ခရစ်တော်ဒီဟုသောဤလောကသို့ကြွလာတော်မူသောဖခင်သခင်သားတော်ဖြစ်သည်ကိုကျွန်မယုံပါသည်ဟုလျှောက်၏အဲ့တော့ထားမြောက်မယ်လို့ပြောတော့မာတာကပြောလေအနာဂတ်မှာထားမြောက်မယ်တဲ့မှတ်တာယုံကြည်ခြင်းဆိုတာလေမျော်လင့်သောအရာကိုမျက်မှောက်ပြုခြင်းအနာဂတ်မှာခံစားမယ်ဆိုတဲ့ကောင်းချီးဟာ
ယုံကြည်ခြင်းရှိတဲ့နောက်တဆင့်ယုံကြည်ခြင်းရိုးရိုးယုံကြည်မှုမဟုတ်နောက်တဆင့်ယုံကြည်ခြင်းကအခုခံစားမယ်လို့ယုံတာနောက်တလာမှခံစားမယ်ဟာဒီအလုံးကအခုခံစားမယ်ဆိုအဲ့ဒါကဘာဖြစ်သွားလဲ weak faith ကနေပြီးတော့ strong faith ဖြစ်သွားတယ်ယုံကြည်ခြင်းမှ distance မရှိဘူးယုံကြည်ခြင်းမှနောက်လာတယ်နောက်နှစ်တယ်မရှိဘူးယုံကြည်ခြင်းအခုပဲအဲ့ဒါ strong faith တာမာတဲ့ယုံကြည်ခြင်းဖြစ်မယ်လို့ယုံကြည်ခြင်းကမကြခင်မှာဖြစ်လာမယ်ဆိုအဲ့ဒါ weak faith ယုံလားယုံတယ်ဘယ်တော့လဲအနာဂတ်မှာမမြင်ရသေးတဲ့အနာဂတ်မှာယုံတာဒါပေမဲ့အဲ့ဒီယုံကြည်ခြင်းကနောက်တစ်ဆင့်တက်လာပြီးတော့ strong faith ဖြစ်လာတော့အဲ့ဒီထမြောက်ခြင်းဟာအခုဖြစ်မယ်ဆိုတာအဲ့ဒါယုံကြည်ခြင်းတာမာလာတာနားရှိတော်သူပြည်ကကြားပါစေအဲ့တော့ဒီမှာယေရှုကပြောတယ်ငါ့ကိုယုံလားတဲ့ငါထမြောက်ခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်တယ်မင်းအနာဂတ်ကာလမှာဖြစ်မယ်လို့ယုံတဲ့ဟာကငါ့ကိုယုံနေဆိုရင်အခုဖြစ်လာမယ်တဲ့ hallelujah ထမြောက်ရာကာလမှာဖြစ်မဲ့အရာအလုံးကအခုဖြစ်လာမယ်။နောက်၁၀နှစ်မှာဖြစ်မဲ့ဟာအခုဖြစ်လာမယ်။နောက်တစ်လမှာဖြစ်မဲ့အရာကအခုဖြစ်လာမယ်။နောက်နှစ်မှာဝယ်နိုင်မဲ့ဟာကအခုနှစ်ဝယ်လာနိုင်မယ်။နောက်နှစ်မှာရမယ့်အကျိုးများကအခုရနိုင်တယ်။အဲ့ဒါပါလေ strong faith ကြီးမားတဲ့ယုံကြည်ခြင်း hallelujah 2020နှစ်မှာဒီဇင်ဘာမှာရမယ့်ကောင်းချီတွေအခုတည်းကရမယ်။2023နဲ့ဆိုင်တဲ့ကောင်းချီအခုရမယ်2024နဲ့ဆိုင်တဲ့ကောင်းချီအခုရမယ်2025နဲ့ဆိုင်တဲ့ကောင်းချီအခုရမယ်အနာဂတ်မှာငါနောက်9နှစ်မှာအောင်မြင်မယ်ဆိုတဲ့သူအခုအောင်မြင်မယ်ယေရှုနာမ၌အနာဂတ်မှာငါအိမ်ဝယ်မယ်ဆိုတဲ့သူအခုဝယ်နိုင်မယ်အနာဂတ်မှာငါအကောင်းစားစီးမယ်ဆိုတဲ့ကားစီးမယ်ဆိုတဲ့အခုစီးနိုင်မယ်အဲ့ဒါယုံကြည်ခြင်း strong faith strong faith ယုံကြည်အောင်မြင်လိုက်တော့အနာဂတ်ဟာအလုံးအခုဖြစ်လာတယ်အနာဂတ်ကဟာလေအလုံးအခုဖြစ်လာတယ်နားရှိတော်သူမိကကြားပါစေအဲ့တော့ယေရှုကသူတို့မိသားစုကိုဘယ်ကိုခေါ်သွားကျင်တာလဲနောက်တစ်ဆင့် level ကိုခေါ်သွားကျင်တာချစ်လို့နားပြီးတဲ့အချိန်မှာမလာတာချစ်လို့နောက်တစ်ဆင့်ကိုသူတို့ရရှိစေကျင်တာကြောက်တင်ယုံကြည်ခြင်းနောက်တစ်ဆင့်သွားပါယုံတဲ့အဆင့်ကနေပြီးတော့အားကြီးတဲ့ယုံကြည်ခြင်းကိုသွားပါအနာဂတ်မှာဖြစ်လာမယ်ဆိုတဲ့ယုံကြည်ခြင်းနဲ့အခုဖျားလုပ်ပေးမယ်ဆိုတဲ့ယုံကြည်ခြင်းကိုသွားပါမကြာခင်ဖြစ်ကောင်းဖြစ်မယ်ဆိုတဲ့အမြင်ကနေအခုဖျားလုပ်ပေးမယ်ဆိုတဲ့ယုံကြည်ခြင်းကိုသွားပါနားရှိတော်သူမိဒီကကြားပါစေဟာလေလုယာဟာလေလုယာဒီနေ့လူတချို့ကကဲတင်ခြင်းနဲ့ပတ်သက်တဲ့ယုံကြည်ခြင်းရှိတယ်ဒါပေမဲ့အနာရောဂါညင်းချင်းနဲ့ပတ်သက်ရုံကြည်ခြင်းမရှိဘူး။တည်ပြီးရင်ကောင်းကင်ရောက်မှာတော့အတကုံးယုံတယ်။အခုအနာရောဂါဖြစ်နေတဲ့ကင်ဆာဖြစ်နေတဲ့အရည်ပြားရောဂါဖြစ်နေတဲ့လက်ကျိုးတာဖြစ်နေတဲ့အယိုးရောဂါပျောက်မယ်ဆိုတာမယုံ။ကယ်တင်ခြင်းပေးတဲ့ဘုရားကျမ်းမာခြင်းပေးမယ်ဆိုတာ weak faith ကနေ strong faith ဖြစ်လာတာ။တီးပြီးကောင်းကင်ပို့မယ်ဖေရအခုငါ့ကိုကြမ်းမာမယ်ဘာဖြစ်လာလဲနောက်တစ်ဆင့်ယုံကြည်ခြင်းအရင်တုန်းကတော့မာသမာရိယာ healing faith ပဲရှိတယ်ငါတို့မောင်အပေါ်မှာဖေရလက်တင်ရင်ကြမ်းမာမယ်အခုကျတော့ resurrection faith ထားမြောက်မယ်ဆိုယုံကြည်ခြင်းဖေရခေါ်သွားတာတီးပြီး၄ရက်ရှိပြီတီးပြီး၄ရက်ရှိပြီဘလို့အနေနဲ့ပုတ်ပြီလူအနေနဲ့အဆိုးဆုံးအချိန်တွေရောက်ပြီ။ဒါပေမဲ့ဘုရားသခင်ကအကောင်းဆုံးပြန်လုပ်ပေးနိုင်တယ်ဆိုတာယုံစီချင်တာ။တချို့ကအနာရောဂါငြိမ်းချင်းယုံကြည်ခြင်းရှိတယ်။ဒါပေမဲ့ကြွယ်ဝခြင်းတက်ယုံကြည်ခြင်းမရှိဘူး။နောက်တစ်ဆင့်သွားဖို့လိုတယ်။ဒီကိုယ်ခန္ဓာယောဂါဖြစ်ရင်ဆေးကုရတယ်။ဆေးကုရင်ငွေကုန်ကြေးကျအများကြီးရှိတယ်။အဲ့ဒီကိုယ်ခန္ဓာဆေးကုစရာမလိုဘဲနဲ့ဘုရားဟာကျမ်းမာခြင်းပေးတယ်လို့ခန္ဓာရဲ့ကျမ်းမာခြင်းမဟုတ်စီးပွားနာဖြစ်နေတဲ့သူတွေကိုလည်းငွေကြေးဆိုင်ရာထောက်ပံ့နိုင်တယ်ဒီအသွေးအသားအယိုးကြောချင်းစီတောင်ယေရှုနာမနဲ့အမိန့်ပေးရင်ကျမ်းမာတယ်ဆိုရင်ငွေကြေးကစက်ကူဖြစ်တယ်အဲ့စက်ကူကပို့ပြီးဘုရားပေးနိုင်တယ်အသွေးအသားတောင်ဘုရားကအသစ်ပေးနိုင်ရင်ငွေကြေးတွေလည်းပေးနိုင်တယ်နောက်ကြွယ်ဝခြင်းနဲ့ပတ်သက်တဲ့နောက်တစ်ဆင့်တချို့ကကြွယ်ဝခြင်းနဲ့ပတ်သက်ပြီးတော့ယုံတယ်အခွင့်အာဏာနဲ့ပတ်သက်ပြီးမယုံ
နတ်ဆိုးယေရှုနာမနဲ့မောင်းထုတ်လိုက်ရဆိုမယုံဟောကိုယုံနိုင်တဲ့ level အတိုင်းဘာဖြစ်တာလဲကွာသွားတယ်ယုံကြည်ခြင်းပမာဏအရေးကြီးပါတယ်တချို့ကအခွင့်အာဏာကိုသဘောပေါက်တယ်ဒါပေမဲ့အုပ်ဆိုးခြင်းခရစ်တော်နဲ့တူငါတို့ကမြေကြီးပေါ်မှာစိုးစံမယ်မင်းစည်းစိမ်ရှိတဲ့ယစ်ပရောဟိတ်ဖြစ်တယ်ဆိုတော့အဲ့ဒီပမာဏကိုမယုံနိုင်ပြန်ဘူးငါတို့ကမြေကြီးပေါ်မှာတာမန်လူမဟုတ်ဘူးခရစ်တော်နဲ့အတူအုပ်ဆိုးတဲ့လူတွေဖြစ်တယ်တန်လန်တန်နဲ့အုပ်ဆိုးပြီးတော့မြေအိုးကိုခွဲတယ်လို့ခွဲနိုင်တယ်အဲ့ဒါကအသင်းတော်ဖြစ်တယ်အဲ့ဒါယုံကြည်သူဖြစ်တယ်ဖျားသားသူဖြစ်တယ်ဆိုတော့အဲ့ဒီပမာဏကျတော့မယုံနိုင်ပြန်အောင်ကျတဲ့ယုံနိုင်တဲ့ပမာဏပေါ်မှာဖျားကောင်းကြည့်ပေးတယ်ရောက်ကျွန်တော်ဒီနေ့ပရောဖက်ပြုတယ်ဖျားကတင့်ကိုလက်ရှိယုံကြည်ခြင်းကနေနောက်တစ်စင်းမြင့်ရဲ့ယုံကြည်ခြင်းကိုခေါ်သွားပါစေ။ကြမ်းမာခြင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းကိုခေါ်သွားပါစေ။ကြွယ်ဝခြင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းကိုခေါ်သွားပါစေ။အောင်မြင်ခြင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းကိုခေါ်သွားပါစေ။အုပ်ဆိုးခြင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းကိုခေါ်သွားပါစေ။ယုံကြည်ခြင်းဆိုတာမှတ်တာမာစတာကီ။ကျွန်တော်ဘဝရဲ့အကြိုက်ဆုံးကျမ်းစာ၊ကျွန်တော်ဘဝရဲ့ကင်ထားတဲ့ကျမ်းစာကျွန်တော်ဒီ2021မှာเนาะလက်ဆောင်ပြီးတဲ့ကြောက်စက်နှလုံးနဲ့ဣသရေလ12မျိုးပုံဆောင်တဲ့ကြောက်စက်နှလုံးနဲ့လုပ်တဲ့လက်ဆွတ်မှာဘာကျန်းစာထိုးခြင်းလဲဆိုတော့ကျွန်တော်မွေးလက်ဆောင်ရတာကျွန်တော်ဒီကျန်းစာကိုထိုးတယ်တပိုက်သေးပဲကျန်းစာရွေးရမယ်အဲ့တပိုက်ကိုပြောပါဆိုရင်ဒီမတ်သဲခန်းကြီး8အငယ်73ခခွေးကိုကျွန်တော်ရွေးမှာယုံကြည်သည်နှင့်အညီတင်နိုင်ဖြစ်စေဖြစ်လာမယ့်အရာအလုံးကကိုယ့်ရဲ့ယုံကြည်ခြင်းပမာဏအတိုင်းဖြစ်လာမယ်။ယုံကြည်ခြင်းကိုပေါ့ပေါ့တည်မတွေးနဲ့။ရောက်ဖခင်ကျွန်တော်တို့ကိုအပြောင်းလဲဖြစ်လာဖို့အတွက်ဘာလို့လဲ။အရင်ဆုံးယုံကြည်ခြင်းပြောင်းဖို့လို့။အပြင်မှာငွေကြီးဆိုင်ရာကျွယ်ဝဖို့အတွက်ယုံကြည်ခြင်းထဲမှာစပြီးငွေကြီးဆိုင်ရာကျွယ်ဝခြင်းနဲ့ပတ်သက်တဲ့ယုံကြည်ခြင်းရှိဖို့လို့။အပြင်မှာကျမ်းမာဖို့အတွက်စိတ်ထဲမှာအရင်ဆုံးကျမ်းမာခြင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းရှိဖို့လို့။အဖေကယုံကြည်ခြင်းကိုကြည်ပြီးကောင်းကြည်ပြီးတာယုံကြည်တည်နဲ့အညီတင်နိုင်ဖြစ်စီလို့ပြောတယ်ယုံကြည်တဲ့တိုင်းဖြစ်လာမယ်စင်းရဲတယ်လို့ယုံတဲ့သူတွေကျွန်တော်ပြစ်မပြောပါဘူးသူရွေးချယ်တာကျောက်စင်းရဲမှာဖြစ်တယ်အနာယောဂါဖြစ်မယ်လို့ယုံကြည်တဲ့သူတွေအဲ့အနာယောဂါဖျားသခင်ပေးမပြောက်ဘူးအနာယောဂါဖျားဖုံးတင်ရှာမယ်လို့ယုံကြည်တဲ့သူတွေစိတ်ချခင်ဗျားတို့အနာယောဂါတွေစောင့်နေတယ်ကျွန်တော်အဲ့လိုမယုံကျွန်တော်ကယုံတယ်ကျမ်းမာမယ်လို့ယုံတယ်ကျွန်တော်ယုံတယ်ကျွယ်ဝမယ်လို့ယုံတယ်ကျွန်တော်ယုံတယ်အုပ်ဆိုးရမယ်လို့ယုံတယ်ကျွန်တော်ယုံတယ်အခွင့်အာဏာရှိရလို့ယုံတယ်နားရှိတော်သူမိဒီကကြားပါစေဒါကြောင့်ဒီနေ့တာ၍ကြီးတဲ့နမိတ်လက္ခဏာတာ၍ကြီးတဲ့ဘုံတော်ဘာအရေးကြီးတယ်ယုံကြည်ခြင်းအရေးကြီးတယ်အဲ့တော့မာရိမာသားကိုယေရှုကဘယ်ကိုခေါ်သွားကျင်တာလဲตาล้วยជីတဲ့ယုံကြည်ခြင်းနေနမိတ်တွေကိုခေါ်သွားခြင်းတာယုံကြည်ခြင်းကိုမြင့်တည်စေအဲ့မေးတယ်မာပါမင်းငောက်ယုံလားတဲ့ငါဘာမဆိုတဲ့နိုင်နေဆိုတာယုံလားတဲ့တေပြီးတော့ထမ်းမြောက်စီမယ်ဆိုတာယုံလားတဲ့အနာဂတ်မှာဖြစ်မယ့်ဟာအခုဖြစ်မယ်ဆိုတာယုံလားတဲ့ယုံရင်ပြီးပြီတဲ့ယုံရင်ပြီးပြီတဲ့အဲ့ဒါနဲ့အုတ်ကူဖွင့်ရင်လို့ပြောတော့ဟာမဖြစ်နိုင်ဘူးလေ၄ရက်ရှိပြီတဲ့နံတော့မယ်တဲ့ငါပြောပြီးပြီမလားတဲ့မင်းယုံနေဆိုရင်ဖခင်ရဲ့ဘုံအနုဘုံမြင်ရမယ်အဲ့တော့ယေရှုကဒီလိုဆူတောင်းတယ်အရန်ကောင်းတဲ့ဆူတောင်းချက်လေးနော်အရန်ကောင်းတဲ့ဆူတောင်းချက်လေးကျွန်တော်ဖတ်ရှင်းတာအခန်းကြီး7အငယ်38ကနေ44နော်အဲ့မှာဆူတောင်းချက်လေးပဲကျွန်တော်ဖတ်ရှင်းတယ်ထိုကတေလွန်တော်သူဤတင်းကြိုင်မှာကြောက်ကိုရွှေ့ကြ၏ယေရှုသည်အထက်သို့မျှော်ကြည့်လျက်အဘကိုတော်ဘီအကျွန်ုပ်စကားကိုနားထောင်မှုသောကြောင့်ကျေးဇူးတော်ကြီးလာပါ၏ကိုယ်တော်သည်အကျွန်ုပ်စကားကိုအစင်မပြတ်နားထောင်တော်မူသောကြောင့်ကျေးဇူးတော်ကြီးလာပါ၏ကိုတော်သည်အကျွန်ုပ်စကားကိုအစင်မပြတ်နားထောင်တော်မူသည်ကိုကျွန်ုပ်သိပါ၏သို့တော်လည်းကိုတော်သည်အကျွန်ုပ်ကိုစေလွတ်တော်မူသောစေလွတ်တော်မူသည်ကိုဝိညာဉ်လျက်ရှိသောဤသူအပေါင်းတို့သည်ယုံကြည်စေခြင်းကသူတို့၏အကျိုးကိုထောက်၍ဤသို့အကျွန်ုပ်လျှောက်ပါ၏ဟုမွတ်ဆိုတော်ပြီးမှလာဇရုထွက်၍လာလောဟုကြီးသောတန်နဲ့ဟစ်တော်မူ၏ဒီမှာကြည့်အရင်ဆုံးယေရှုကဆူတောင်းတယ်ခမီးတော်ပြဿနာကိုအရင်မပြောသေးခမီးတော်ဆူတောင်းတာကျေးဇူးတော်ချီးမွမ်းတယ်ကိုရောကျွန်တော်စကားအမျက်နှာထောင်နေကျွန်တော်သိတယ်
ဒါပေမဲ့ကိုတော့ကျွန်တော်ကိုစေလွတ်တယ်ဆိုတာဒီလူတွေသိဖို့လိုတယ်တဲ့ဒီလူတွေယုံဖို့လိုတယ်ရောက်ယေရှုကနမိတ်လက်ခံလုပ်တဲ့အခါမှာမှတ်သားညီကောင်တော်မလေးလူတွေဟာသူ့ကိုခမည်းတော်စေလွတ်တယ်သူ့ကိုခမည်းတော်ဗိတ်သိမ့်တယ်ခမည်းတော်ဟာသူနဲ့အတူရှိတယ်ဆိုတာယုံဖို့အတွက်ဖြစ်တယ်ယေရှုအလကနမိတ်လက်ခံလုပ်တော့မဟုတ်အဲ့လူတွေကျွန်တော်ပြောဘာလို့နမိတ်လက်ခံလုပ်တော့လဲယေရှုကအသက်ရှင်နေဖရားဖြစ်တယ်ငရေရကယ်တယ်ဆိုတာလူတွေယုံဖို့ယေရှုကိုယုံကြည်တဲ့သူတွေကသူ့ပြုတဲ့အမှုကိုပြုတယ်သူ့တက်တာ၍ကြီးတဲ့အမှုပြုတယ်ဆိုရယေရှုစကားမှန်တယ်ဆိုတာတတ်တည်ပြုဖို့လူတွေရဲ့အထက်မှာယုံကြည်ခြင်းကိုတိဆောက်တယ်ကြောက်တချို့ကနမိတ်လက်ခဏယုံကြည်ခြင်းနဲ့မဆိုင်ဘူးရှောက်မပြောနဲ့ကျမ်းစာကိုတခြားဖတ်ယေရှုကလာစုကိုထားမြောက်တာဘာပြောလဲဒီလူတွေယုံဖို့တဲ့ဒီနေ့ကျွန်တော်နိုင်ငံမှာရှိတဲ့သူတွေအသက်ရှင်တဲ့ယေရှုကိုယုံဖို့အတွက်ဖျားသခင်ရဲ့မဟာစီခိုင်းချက်ကိုယုံဖို့ဖျားရဲ့ထောက်ရအကြံစီကိုယုံဖို့အတွက်နမိတ်လက္ခဏာလိုပါတယ်ကျွန်တော်တို့လည်းယုံကြည်ခြင်းနောက်တစ်ဆင့်နမိတ်လက္ခဏာဖြစ်ဖို့ယုံကြည်ခြင်းနောက်တစ်ဆင့်မြင့်ဖို့လိုတယ်လို့အဲ့ဒီနမိတ်လက္ခဏာဖြစ်စီတဲ့ယုံကြည်ခြင်းအပြင်ဖြစ်လာတဲ့နမိတ်လက္ခဏာသည်အခြားသောသူတွေကိုယုံကြည်ခြင်းဖြစ်စေတယ်ဒါကြောင့်ယုံကြည်ခြင်းဟာနမိတ်လက္ခဏာနဲ့ဆက်စပ်မှုရှိတယ်အဲ့လိုပဲနမိတ်လက္ခဏာဟာလည်းယုံကြည်ခြင်းနဲ့ဆက်စပ်မှုရှိတယ်။နမိတ်လက္ခဏာလို့တည်းဆိုတာယုံကြည်ခြင်းရှိလို့လုပ်နိုင်တာ။အဲ့ဒီယုံကြည်ခြင်းအပြင်ဖြစ်လာတဲ့နမိတ်လက္ခဏာအခြားသောသူတွေဖျားကိုယုံဖို့အတွက်အကူအညီပေးတယ်။နားရှိသောသူမြေကကြားပါစေ။တယောက်ထွက်လာခဲ့လို့အမိတ်ပေးတယ်။လာဇရုကိုထမ်းမြောက်စေတာဟာလာဇရုကိုပဲထမ်းမြောက်စေတာမဟုတ်ဘူး။ပဝင်းခြင်းမှာရှိတဲ့သူတွေအားလုံးဖျားသခင်ကိုယုံဖို့အတွက်ဖျားကိုတတ်နိုင်တယ်အဲ့ဒီဖျားကပြောရင်ပြောတဲ့အတိုင်းလုပ်တယ်ဖျားကအားလုံးလုပ်နိုင်တယ်ဆိုတာယုံကြည်ခြင်းရဖို့တော့ယေရှုကလာဇရုကိုခေါ်ထုတ်လိုက်တယ်ယေရှုလာဇရုထွက်လာတယ်ဒီမှာကြည့်အဲ့ယောဟန်ခန်းကြီး7 49 48မှာဖာရီရှဲတွေယေပရောဟိတ်တွေဘာပြောလဲဆိုတော့ထိုအခါတဲ့ယေပရောဟိတ်အကြီးတို့နဲ့ဖာရီရှဲတို့ဒီလူအရာရှိတို့ကိုစီးဝေးစေပြီးလင်ငါတို့သည်အဘယ်သို့ပြုလျက်နေကြသနည်းထိုသူသည်များစွာသောနမိတ်လက္ခဏာကိုပြ၏သူကိုဤသို့အလွတ်ထားလင်လူခတ်သိန်းတို့သည်ယုံကြည်ကြလိမ့်မည်တဲ့နမိတ်လက္ခဏာနဲ့ယုံကြည်ခြင်းကဆက်ဆက်နေလားဆက်ဆက်နေတယ်ယုံကြည်လို့နမိတ်လက္ခဏာဖြစ်တယ်နမိတ်လက္ခဏာဖြစ်တာလူအပေါင်းကိုယုံကြည်ခြင်းဖြစ်စေတယ်ကြောက်ဒီကာလမှာဒီနိုင်ငံကြီးပြောင်းလဲဖို့တယ်ကျွန်တော်ပါလို့လဲယုံကြည်ခြင်းနဲ့နမိတ်လက္ခဏာများလို့တယ်။ယုံကြည်ခြင်းနဲ့ကြမ်းမာခြင်းလို့တယ်။ယုံကြည်ခြင်းနဲ့ကြွယ်ဝခြင်းလို့တယ်။ယုံကြည်ခြင်းနဲ့ထမြောက်ခြင်းလို့တယ်။ယုံကြည်ခြင်းနဲ့အုပ်ဆိုးအဲ့ဒီယုံကြည်ခြင်းကိုများများသုံးရင်နမိတ်လက္ခဏာများများဖြစ်မယ်။နမိတ်လက္ခဏာများများဖြစ်ရင်လူတွေဟာဖျားကိုပိုယုံလာမယ်။ပိုပြီးစိတ်ချလာမယ်။အဲ့ဒါဆိုရင်အဲ့ဒီယုံကြည်ခြင်းဟာမှတ်ထားပါ။ရက်ကွက်တွေမြို့ရွာတွေနိုင်ငံတွေအဆင့်ပြောင်းလဲခြင်းဖြစ်လာလိမ့်မယ်။နာရှိတော်သူမြေကကြားပါစေအဲ့ဒီယုံကြည်ခြင်းနဲ့နမိတ်လက္ခဏာဖြစ်တဲ့လာဇရုဟာဒါလေးဖတ်ပြီးကျွန်တော်ဆုံးသတ်မယ်အခန်းကြီးစနစ်ယောဟန်အခန်းကြီးစနစ်အငယ်6ထိုအရ၌ယေရှုရှိတော်မူသည်ကိုယူဒလူအပေါင်းတို့သည်သိလျင်ကိုတော်ကြောင့်သာလာသည်မဟုတ်ပေခြင်းမှထမြောက်စေတော်မူသောလာဇရုကိုမြင်ခြင်းကလာကြ၏ကြည့်အရင်တော့ယေရှုတို့ကျင်လို့လာကြတယ်ယေရှုတရားဟောခြင်းနဲ့နောက်ကျင်လို့လာကြတယ်ဒါပေမဲ့အခုကျတော့လူအုပ်စုကပိုများလာယေရှုမြင်ခြင်းနဲ့လူပဲမဟုတ်တော့လာဇုပါတေခြင်းကနေထမြောက်ပြီးနမိတ်လက္ခဏာခံစားရတဲ့လာဇုကိုပါလူတွေကပိုမြင်ခြင်းလာတာနားရှိသောသူမြေကကြားပါစေဒါကြောင့်သင်ပတ်တာတွေမှာယုံကြည်ခြင်းနဲ့နမိတ်လက္ခဏာဖြစ်မယ်ဆိုရင်အဲ့နမိတ်လက္ခဏာကလူအများကြီးကိုယုံကြည်ခြင်းရဖို့အတွက်လူအများကြီးဖျားစီကိုလာဖို့အတွက်လူအများကြီးအပ္ပတာထဲမှာအပ္ပတာပြောင်းလဲဖို့အတွက်ဖြစ်လာလိမ့်မယ်။လာစုဟာမာတာလို့ထမင်းလဲချက်မကြွေးဘူး။မာရီလို့ခြေရင်းမှလည်းထိုင်နားမထောင်။ဒါပေမဲ့သူ့ဘဝထဲမှာ light ဖျားရဲ့အံ့ဩစရာကောင်းတဲ့ restoration ထမြောက်စီရဲ့တကူဟာမာတာကိုကြည့်ဖို့ဘယ်သူမှမလာဘူး။မာရီကိုကြည့်ဖို့ဘယ်သူမှမလာဘူး။လာဇရုကိုကြည့်ဖို့
လူရက်လာတယ်။ကြောင့်တင့်ရဲ့ပတ်တာရှင်ပြန်ထမြောက်ခြင်းတကူပြောင်းလဲစီတဲ့တကူလူတိုင်းမှာမရှိတဲ့တက်တည်ရထားရင်တင့်ကိုလာကြည့်ရင်လည်းဖရာရဲ့တတ်နိုင်ခြင်းဖရာရဲ့အသက်ရှင်ခြင်းကိုမြင်တွေ့မယ်ဆိုတာตา၍ကြီးတဲ့ပြောင်းလဲခြင်းဟာတင့်ဘဝတင့်နိုင်ငံတင့်မိသားစုတင့်စည်းဘဝကြီးမှာဖြစ်နေပြီဆိုတာကျွန်တော်ဒီကနေပြီးတော့ဝင်ငှချင်တယ်ဆုတောင်းရအောင်ဖရာခင်ကိုရောကိုယေရှုတင်တယ်ဖရာရဲ့တကူတော်ဆေလွတ်တယ်ဖရာရဲ့ตา၍ကြီးသောပြောင်းလဲခြင်းဒီနေရာကနေဆေလွတ်တယ်ယခုပင်စပါစေယခုပင်သစ်ပါစေယုံကြည်ခြင်းရဲ့နောက် level တစ်ခုကိုကိုရောခေါ်သွားပါလက်ရှိယုံကြည်ခြင်းတက်ตา၍ကြီးတဲ့ level တွေကိုခေါ်သွားပါဖျားကိုအပြစ်မမြင်ဘဲနဲ့ဖျားကိုအမြဲတမ်းကျေးဇူးတင်ပြီးအပတ်ရှင်တက်ဖို့ကိုတော့ကောင်းချီးပေးပါကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးကျွန်တော်တို့ရဲ့အပတ်တာကျွန်တော်တို့ရဲ့အိမ်တောင်အသီးသီးကိုကိုတော့ကောင်းချီးပေးပါယေရှုနာမ၌ကောင်းချီးပေးလျက်ဆုတောင်းပါ၏ဖာအာမင်အာမင်ရောက်ချစ်စတဲ့ဖျားကောင်းချီးပေးပါစေအာမင်